ဒီပွဲလေးอ่ะဆက်ပွဲလေးပဲเนาะငင်းငားရတယ်ဗျာမြေတော့ကျွန်တော်ဆက်တယ်ဆိုတော့ငင်းငားရတယ်ထောင်ချမှာပါဟောနေပြီဟောနေပြီ
3 2 ပါဗျာ3 2 nlm တော့လေပါဗျာ။ကိုပွားရင်မင်္ဂလာပါဗျာနော်။ဟုတ်တယ်ပတန်းပွဲဖြစ်တယ်ပတန်းပွဲတွေကပတန်းနဲ့ဆိုလူတိုင်းကခက်ချင်တယ်ပတန်းကနော်။ဆက်ပွဲတွေလည်းများပါဗျာ။ဘယ်ကိုဖိုက်တူပါ။ဘောလုံးကိုပြည့်တယ်ချင်းနေရတော့ဖိုက်တူပါလား။ဖိုက်တူပါလား။ဖိုက်တူပါ။လိုင်းရန်ရှယ်လေးနဲ့အားပေးလို့ရအောင်နော်။25ပါ3 5ချိန်မှာ25ပါဗျ25ပါဗျာဘယ်ဒီကိုမြဲအဲနောက်ပွဲလေဆက်ပွဲလေတနည်းကိုရှိမယ်เนาะအားပေးကြပါအားလုံးပဲဒီဟာဖွင့်ရအောင်ပါလက်လက်မပြန်ဆောင်ဘူး52ပါ52ပါညမြို့သားလေးတရေဟုတ်ကဲ့ပါညီเนาะ62ပါဗျာမင်္ဂလာပါကိုတဲ့ကိုဇွဲနိုင်မင်္ဂလာပါ72ပါ72ပါနော်72ပါ72ပါ72ပါဘဘဝေးအတတို့ပွဲကကိုပွားရင်နော်ကိုလက်ကြီးလွှင့်ပေးလိမ့်မယ်နော်ကိုလက်ကြီးစီမှာဝင်ရှိကြပါ Lit on City 5ပါဗျာနော်82ပါတရားစားပဲတောင်းပါလေဗျာနော်မကတော့ချောင်းမဲ့ပြတ်သွားပြီဗျာနော်82နဲ့ကွင်းချင်းသွားပါဘူးไอ้ตูเนี่ยควินชิงทอดบาร์เดแชร์ได้แชร์ได้แชร์ได้ไปเลยนะแชร์ไปบาไอ้ตูบาไอ้ตูบาควินมาจังตูไอ้บาซาเบชัยมาตูไอ้บาเปียซาบิบิลาก็โกลูจอยไม่ซ่าได้อูเปียกูเนาะอ๋อซ่าได้โหเปปริตัตบาโอเคบาญีเนาะဘယ်လိုလဲမလေးရောက်တာဒီနေ့မှဘုကောဆင်လာအေးဒီနေ့ကလေးရောက်ဘုကောခားမရဘူးလေနောက်ကျလိုက်လဲအောင်ဟုတ်လားဒါလည်းဒါလုံနေရှိရှိမှာပါဆိုတော့လာပါရှိရကျွန်တော်တိုင်ဝဲပြည်သား17ရက်နေ့တောင်းမပြန်ပါဘုကောလုံတွဲကြည့်အောင်ပါလို့ဒီဘက်လာဒီဘက်လာအဲဒီဆက်လက်လုံးပါပါတယ်နော်ဒီအိတ်ပါ38ပါ8 3ဆာဗစ်ချိန်ပါဗျ83ပါဗျ83ပါဟိုဟိုဟုတ်တယ်ကဒီနေ့တရားလုံးနေပဲပြောပြရတော့အခု83ပါ ညောင်းရပါပါအရေးနေပါဟုတ်တယ်ဖိုးပြက်လေးလေးကောင်းပါတယ်38ပါဗျာနော်အသေးလေးပေးလိုက်အောင်ရှယ်လေးလုပ်ပေးတဲ့အကိုတွေအားလုံးကျေးဇူးအများကြီးတင်ပါတယ်83ပါဆာဗစ်ချိန်မှာ83ပါဗျာဆက်လိုက်တော့ကွန်လာဟုတ်ဘူးကျွန်တော်မှအားသေးလို့ကိုနော်ဟုတ်တယ်ဘယ်တင်လာလဲကျွန်တော်ချိန်ခက်ကြည့်ပြောင်းတော့ပြောပြပါအခင်ဗျာအားလုံးကိုဆောက်ပါလား9ဟာရနော်ပြောရနေတော့တိုင်းမှာနိုင်ကြတယ်ငါတော့မှာတော့အေးဟောငါတော့မှာတော့ပြောဟိုရောက်တော့တော့ရတာကျွန်တော်အိုက်တဲ့ပါတော့ကျွန်တော်ကောင်းနေပြီတော်ဝင်တော့ရောက်တော့ခက်ခဲမြောင်းနေချုံယုံဘယ်နှယောက်လာလဲဒါရားနှယောက်တဲ့နောက်ဒီကောင်တွေကတို့ကနှယောက်နဲ့နောက်နှယောက်ဟောကိုယ်နဲ့တူဝမ်းတော့ပေးတူဝမ်းတော့ခက်လိုက်ပေါ့ဘာအေးရမလဲဘယ်လိုလဲဟောရောင်းကတော့ဘယ်လိုလဲ48ပါဗျာနော်အာရဲစားပစ်တွေပြန်ပြီးအလုပ်လုပ်လေဗျာကိုလူကျော်ရဲ့မန္တလေးကဖြစ်ဖြစ်တော့မသိဆောပစ်သွားပြီတယောက်ရှာပေးအောင်48ပါလောက်ပါနဲ့ခစ်တဲ့အာတိုင်းနော်ပတန်ထွိမ့်မှန်လေပါဒါလေးကပတန်ဆိုတာပတန်ကိုမြင်တယ်အဲ့သွားလေးကိုအရင်ဆုံးမြင်ရတာဗျာနော်ไอ้ตั้วมามาบ่าวโตปัตตันบ่ฮู้บ่าวปัตตันโกนากูเม้บ่าเนาะอ่ะซ้อตัวไอ้ลาแก่บ่าเนาะจี้ม้าเนี่ยล่ะยัตนาบ่ရှိบ่าวละก้าจี้แล้วแค่เลยอ่ะเนาะโอ้ไอ้บ่าเอาละเว้ยพี่อ่ะอากาศเองนี่เจตุอายิเต็มมาเลยย่ะบ่าเลยเนาะ
ဘုန်းကြီးအဆင်ပြေပါတယ်အဆင်ပြေပါတော့ဒီမှာထည့်ပြီးတဲ့အကိုကြီးလည်းရှိတဲ့တကယ်အခက်အခဲကိုတခုတခါကြီးဆိုတော့မလုပ်ပါနဲ့နော်စေတနာရှိလို့ထည့်ပြီးတဲ့ဆိုလည်းခြေသူအများကြီးတင်ပါတယ်မထည့်ပြီးတဲ့လူတွေအကုန်လုံးလည်းခြေသူတင်ပါတယ်ဘာလို့လဲဆိုတော့ကျွန်တော်ကပတ်ကိတ်နဲ့ဝယ်လွှင့်တာဆိုတော့အဆင်ပြေပါတယ်ဗျာနော် Wi-Fi လည်းရှိလို့နော်ဒီမှာရွှေချင်းလုံးကွင်းမှာ Wi-Fi 3ခုလောက်ရှိတယ်ကျွန်တော်ချင်းသမားတွေအတွက်ဒီလိုက်လွှင့်တဲ့လူတွေအတွက်လုပ်ပေးထားတာနော် 94 ပါကိုမေရပြောလေးရာနော်ဆူလုံးဝင်ချသွားရာနော်တေယောဝဲပြီးမပေးတော့ဆိုတော့တခါပြောရသူကဆုပေးတာအတိပွဲရာကိုကျွန်တော်ပြောတယ်လေးဝစီတီဖိုင်းမှာသွားကြည့်ပါလို့နော်ကိုလည်းကြီးပြေးမှာလွှင့်ပေးမယ်ကျွန်တော်တို့တရားဒီမှာမန္တလေးမှာဖြစ်တဲ့အတွက်နော်အတိပြေစုပြေစိုးရေနော်နိုင်ဝဲညာတော့ချမ်းမြေ့မိတဲ့ကိုဟိမိလိုက်ကိုသဘာကိုဟိမိလိုက်ကိုဟိမိလိုက်ချမ်းမြေ့မိသိလားငါတောင်းလာတော့ဘွဲချခဲ့ရည်ရဲ့ဘွဲလက်ပါအဲရေတောက်ကြီးကြားတာပေါ့ဗျာနော်လာခဲ့ကျွန်တော်တော့အများကြီးတောက်မှာဟုတ်တယ်အာကြီးကောင်းပါတယ်နော်အာကြီးကပိုက်ငါးပေနှစ်မှာတော့လူငယ်တန်းမှာတော့တကယ်ကောင်းပါတယ်ကျွန်တော်တို့စိုက်တဲ့ကစားသမားတယောက်ပါဗျာနော်Left five bar. Savage fight left. Fight left. Fight left. စစ်လက်ပါအာကြီးကောင်းပါလေဗျာနော်ကောင်းတယ်ဗျာနော်အတိပွဲရှိပါရဲ့နော်ညောင်လေးပင်ပါပါပိုက်6ပင်နဲ့နော်3 3 2ပွဲပါအဖိုင်နိုင် open ပါဗျာ7လက်ပါကျေးရတော့ကျွန်တော်တီးရမသိဘူးကနော်ကျေးအများကြီးတော့မဟုတ်ပါဘူးဒါကျေးတော့နည်းပါတယ်တဲပွဲမဖြစ်တဲ့အတွက်နော်ဆက်ပွဲတွေဖြစ်တဲ့အတွက်ကျေးနည်းပါတယ်တဲပွဲဆိုရင်တော့ကျေးများပါတယ်ဗျာနော်အဲ့ဒါကိုအကုန်လုံးအကိုတွေရောညီလေးတွေရောတင်ငယ်ချင်းရောအားလုံးပဲမှတ်ပေးထားပါဆက်ပွဲဆိုရင်ကျေးနည်းပါတယ်တခါကျဆက်ပွဲကကျေးကောင်းတဲ့ပွဲလည်းရှိပါတယ်ဗျာနော်ကြည်အများသူကြည်ရတော့တဲပွဲလောက်တော့မများဘူးပေါ့နော်ဆက်ပွဲတွေကတော့7လက်ပါအထစ်ပွဲကမောင်မျိုးတန့်ရင်နော်ဖြည့်ပေးရနော်ညီလေးကမချားတာဖြစ်လိမ့်မယ်နော်ကိုလည်းကြီးပြရလွှင့်ပေးလိမ့်မယ်ညောင်လေးပြမှာခတ်မှာနော်ဟုတ်ကဲ့ပါအလုံးစင်ပြပါသေးကျေးဇူးအများကြီးတင်ပါတယ်ညီလေးနော်ညီလေးတို့လည်းထိုင်းမှာလှုပ်လှုပ်တာဆိုတော့ဂူးဆိုင်ပြီးလှုပ်ကြပါသူများနိုင်ငံမှာနော်ဒီဝေဖောက်ဝင်နေလှုပ်လှုပ်ရမိသားစုနဲ့ဝေပြီးလှုပ်ရတာဖြစ်တဲ့အတွက်เนาะအလုံးပဲအဆက်အသွယ်ကြီးဆိုင်ကြပါနိုင်ငံသားမှလုပ်နေတဲ့အကြီးကိုတွေအားလုံးเนาะကျွန်တော်တို့ပြေအားပေးနေတဲ့အကြီးကိုတွေအားလုံးကျွန်တော်ပြောကြားလိုက်ပါတယ်ကိုတူရည်မင်္ဂလာပါကိုရည်เนาะ7လက်ပါအာကြီး9မှတ်အဲတို့10မှတ်ပါဗျဆာဘစ်ချေမှာလက်7မှာလက်ပါဗျ7လက်ပါအပိလေးပါဟုတ်ကဲ့ပါကျေးဇူးများတင်ပါတယ်ဗျာနော်အပိရဲ့ပလေးသက်တယောက်ချင်းစီတောင်း
ကျေးဇူးအများကြီးတင်ပါတယ်ဗျ Last 7မှာသာပဲချိန်မှာ Last 77လက်ပါဗျဆာဗစ်ချိန်မှာလက်7ပါဗျဟုတ်ကဲ့ပါခစ်တဲ့အတိုင်းကျေးဇူးအများကြီးတင်ပါတယ်နော်အားလုံးပဲကြီးဆက်ကြပါ7လက်7มาSeven, seven, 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 ကျိုးသားတွေအမှတ်အပြက်ကနေပြီးတော့လက်အောဆိုတဲ့နေသားတစ်ခုတော့ရောက်ရှိလို့လာပြီဗျ။ဆာဗစ်ချိန်မှာလက်အောပါ။အမှတ်တူလက်အောပါဗျ။ဟုတ်ရဲ့ဒီဘက်ကအာကြီးပါဗျာနော်အိမ်အပြာဘောင်းမီပြာနဲ့ခစ်ချောင်းသားကလပ်ကဖြစ်ပါတယ်။I'm going to take my left over. Left over. I'm not dead yet. Left over. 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 Left over.ကိုဝင်နေနေစီပေါ်နေလားဘယ်ဘာလဲကိုနေနေလားကိုဝေးပါတယ်အင်းနေနေတော့တိုက်ဆက်ဘယ်ဘာလဲတိုင်းတော့မှာကစာပေရတော့တစ်ဖက်တစ်လုံးကြီးတင်နေကြတယ်ဗျာနော်အမတူလက်အောပါဆာဗီရီယာတော့အဝေးပြန်နေတယ်ဗျအမတူလက်အောပါဒီကွက်ကြွားမှာပါအာယောတမ
mat dia ya wan le ba wan le ba အမတ်တမတ်အပိုင်ရမဲ့လုံတော့အားဝရပြတရေစားပဲဖြစ်ပါလေလက်လဲဘက်မှာအတန်တွေလည်းဝင်နေပြမနေ့အားပေးတာကျွန်တော်ဆက်အာစတီကိုဝမ်းအောင်ဝမ်းအောင်ဝမ်းအောင်ပမက်လာကားပြောပါနော်မက်မက်လားမက်မက်လေးစေရင်းနေတော့ဘာတော့ဘာအိုက်ကဘာဟုတ်တယ်ကိုပြေစားပြောတော့ဆက်ပြောကြောက်နေဆက်စားပဲလေကောင်းဆက်ပြောလို့တော့တော့ပါဘာလို့ဘာလို့ဝမ်းအော်ပါဗျအိုက်စားပြီးကောင်းပါလေဟုတ်တယ်ထက်ကြည့်ကိုမေကတော့ရောက်လာတယ်။ဒါကြောင့်မူတော့ပြင်းထန်လာပါပြီ။အားပြွယ်ပင်ထားလေ။နှစ်လ3လလောက်ရှိတယ်။အားပြွယ်တော့ရောက်လာ။ 1 over 1 over အားပြွယ်မရှိဘူး။ 1 over ဝမ်းအောင်စားပစ်ချိန်မှာမဟုတ်ပါဘူးစက်တမတ်စက်တမတ်ပါနော်တရေတော့ပထမအမတ်မိုးထားတာဗျဒါပေမဲ့အာကြီးတော့အမတ်အောက်ကနေလိုက်လာနော်ဝမ်းအောင်စားပစ်ချိန်မှာစာပဲပေါ့တယ်ဗျဘူးဝမ်းဗျအဲ့စာပဲကိုစာပဲကိုစာပဲကိုရောရာကြာနားမပေါ့ဒီနေ့ဒါနဲ့အားလုံးကိုစာပဲပြန်မှာ1 2ပါကတည်းကကြားလို့ရတယ်哎呦给吧猪问嘛三个门四个门吧别我也当今天我当今西北嘛我没有本来被那追工追要嘛批发的学习中四面八角钱阿克拉用批发的玩猪吧三百七九万嘛。
အဲ့ဒီဒီမှာမိုးကလာနေပြီးထလာပြီးမှန်းကငါးတော့ဆောက်ပြီးတော့ဆောက်ပြီးပြီးထပ်ပြီးတော့ပြီးပါတယ်စောကိုကိုရေတုံးတုံးဖွဲ့ချတယ်မချသေးဘူးလားလေကျွန်တော်တို့မသိဘူးပြန်เนาะကျွန်တော်မန်တလေးมาပြန်เนาะဒီမှာတူအောင်ပါအမတ်တူတော့ပြန်ကျွန်တော်တို့ပဲရှိနေတာကျွန်တော်တို့ကတော့ဘောဘောခုလာကလာတယ်မြစ်ပြစ်ပေးပါတဲ့ဆောက်ပေးပါလားတူအောင်ပါအောင်ရတယ်ပဲရှိတယ်တက်တော့ဟုတ်တယ်စောကိုကိုရေနော်ကိုလက်ကြီးပြည့်ရလွင့်ပေးလိမ့်မယ်နော်ကျွန်တော်တို့ကမန္တလေးမှာမလို့ပါကျော်စားလိုက်ချိန်မှာကျွန်တော်လည်းရန်ကြိုးရဲကျွန်တော်လိုက်မယ်3 2 1 I save it low power ရက်3 2 1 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 3 2 1
Sabe chai ma 2 3 ba patan 7 ma ai 7 ma ba patan pya lo ba hote konana ye aw yin no ai ya lo sabe ga lo pyo ya ma shi u ya lu ngai de ma no three two ba three two ba hoke ba lucky jay mara pru a ta le no ai ba hu ba le bya phit chang da ba bya အဲ့ခေါ်လာပါဆနစ်စတုံးမှာဆက်ပွဲတွေပဲရှိတယ်ဗျာနော်အဲ့တော့ဘယ်ပွဲတွေဖြစ်မလဲဆိုတော့မသိပါဘူးဒီမှာကစ်ကြောင်းကလပ်လည်းရှိတယ်မင်းလေးရကစားသမားတွေရောចောင်းသားလေးတို့နော်ចောင်းဆရာတို့အကုန်ရှိတယ်ဗျာနော်ထိုင်းမြန်တရားတို့လည်းရှိပါတယ်အမတ်3ရောပါ3ရောပါဟုတ်တယ်ဗျာလည်းဦးရကိုမင်းလိုက်လွင်နေတယ်နော်ဘူးတရင်ဝင်နေပြင်ပါပါမင်းအတန်အပေါ်မှာလင်းဝင်နေမှာပြောနေတူရောပါဗျာဆာဗစ်ချိန်မှာဒီလေးဝင်နေလွှင့်လာတယ်ဗျာကိုမင်းကိုမင်းပြောနေပြီဘယ်လိုပဲမင်းနေရတယ်ဆာဗစ်ချိန်မှာတူရောပါဟုတ်ပါဟုတ်တယ်ဗျာဆဲတိုင်းပြန်တော့ကမပြူကြောင်ဘူးစိတ်ဝင်စားနေပြီအားလုံးမတရားဘူးဆက်ဆုံးတော့ကြောက်ရည်ရည်လာတာမင်းလာပဲဒီဆောင်မီးတဲ့ပုံစံဒီအော်ပါဘာလုံးလိုက်လို့တာဒီတော့မနိုင်လို့ပိတ်စံပြီးတာကြာတော့မှမတိုင်းမလက်ကြာအဲ့ဒါကြည့်ကြောင်းတော့ဘာလို့လဲဘာလို့လဲဒီကဲမလို့လဲဖိုင်လာကန်အိုက်ချက်ဘယ်လိုပေါ့မျိုးလေးနဲ့အိုင်ဝမ်တဲပေးပါလားမျက်လောက်တယ်အာရရိုးတုံးဟုတ်ဒူပိုင်လို့ဒီဇိုင်းဂျူးစင်းมาပြပါတယ်ဟုတ်ကဲ့
ာမှုနဲ့တင်းရဲ့တင်ပေါ်နေရတော့နောက်တဲ့တမတ်ရရှိပြီးတော့ထောက်တော့ရောက်သွားပြီဗျကိုမင်းပြိတ္တဟုတ်ကဲ့ပါကိုမင်းပြိတ္တကိုမင်းပြေကိုအားပေးလို့ရရနော်ကုတလင်ဝင်းတက်ဒီမာရီလာလုံးမကဆဲတရီဟုတ်ပါဟုတ်ပါဟုတ်ပါတရီသာပဲချိန်မှာဟောက်3ပါဗျ။ဟုတ်တာဟောက်3ပါ။တရားစင်သားလိုက်တယ်။ဟုတ်ပြီ။အပင်းနေလေဟုတ်ခဲ့ပါ။ကိုပိုင်ကြီး။ point 3ပါဗျ။ဟုတ်ကြီးပါ။ဟုတ်ကဲ့။ငါပိုင်မလေးရှားကိုရောက်နေတယ်။ဘယ်နဲ့တဲပွဲရှိဟုတ်ခဲ့ပါဗျ။အဲ့ကျွန်တော်မသိပါဘူးဗျ။3 point 吗point 3 sabe che ma3 point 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 3 ဒီဆုံးတော့ပါရနော်အမတ်အောက်ကနေပြီးတော့လိုက်ပြီးတော့အာရဲ့ချိုးသားအားလုံးမှုနဲ့အသေးလေးရဲ့တင်မောတွေရနေပြီးတော့အသေးလေးအာရီနိုင်ကတရေပဒံဖို့ပြေတော့အနံ့ရရှိသွားပြီဗျအားလုံးကိုကျေးဇူးအများကြီးတင်ပါတယ်ဆက်ပွဲလေးကိုလည်းထပ်ပြီးတော့လွှင့်ပေးမှာဖြစ်ပါတယ်ဗျာနော်အားလုံးကျေးဇူးပါဟန်နနာရေအောင် MVP ရတော့အာကြီးပဲဟုတ်တယ်နော်ဒပလေကေးွားတာဘာလုံးကျုပ်တင်ပါရင်နောက်ဆက်ပွဲလေးရရှိရင်ထပ်လွှင့်ပေးမယ်နော်